ခင်ဗျာလော်ဒဲအာရှတန် RF ရဲ့ညနေခင်းသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရမယ်ရခိုင်တမရော EU အဖွဲ့ကိုအကြမ်းဖက်တောင်းချမ်းသူအဖြစ်ပြည်ပသားသားချိန်မို့မှုနိုင်ငံတော်တိုင်ပင်ခံပို့ကိုတောင်းဆန်းစုကြည်ကညွှန်ကြားခဲ့တာလို့တမရော်သတင်းမှန်ပြန်ကြားအဖွဲ့ကဒီကနေ့ပြောလိုက်ပါတယ်နေပြည်တော်ကတမရော်စစ်သမိုင်းပြတဲ့မှာဒီကနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာတမရော်သတင်းမှန်ပြန်ကြားအဖွဲ့ကဗိုလ်ချုပ်ထွန်းနှွန်ညီကအခုလိုပြောလိုက်တာပါဇန်နဝါရီလ9ရက်နေ့တမရော်အိမ်တော်မှာပြုလုပ်တဲ့ညှိနှိုင်းစည်းဝေးမှာအာဆာကိုဘာသာကြားမှုချိန်မုံပြီးအေအေကိုတိုင်းရင်းသားမှုမချိန်မုံတာလားဆိုပြီးလက်ညှိုးထိုးစရာဖြစ်လာနိုင်ကြောင်းဒေါ်ဆန်းစုကြည်ကပြောခဲ့တယ်လို့သတင်းမြန်ပြန်ကြားရေးအဖွဲ့ကပြောပါတယ်။အေအေအဖွဲ့အနေနဲ့ညဉ့်ညံရေးတွဲဆုံဆွေးနွေးမယ်ဆိုရင်လက်ရှိရပ်တည်နေတဲ့ Confederate လမ်းကြောင်းဟာအစိုးရနဲ့တက်မတော်သွားနေတဲ့ Federal ပြည်အောင်စုလမ်းကြောင်းနဲ့ကွဲလွဲနေတာကြောင့်အယူအဆနဲ့အလုတ်ကင်ပုံတွေပြောင်းလဲဖို့လိုအပ်တယ်လို့လည်းပြောဆိုလိုက်ပါတယ်ခင်ဗျာ။ဘင်္ဂလားဒေ့ရှ်ရောက် Ranger တွေလုံခြုံမှုရှိရှိဂုံတက်ကာရှိရှိနဲ့သူတို့ဆန္ဒလျောက်ပြန်လာရေးအတွက်လိုအပ်ချက်တွေကိုလေ့လာဖို့ ASEAN ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့ထပ်ပြီးဆွေးနွေးဖို့သဘောတူလိုက်ကြပါတယ်။ထိုင်းနိုင်ငံချင်းမိုင်မြို့မှာ2ရက်ကြာကျင်းပခဲ့တဲ့ ASEAN နိုင်ငံသားရေးဝင်ကြီးများအစည်းအဝေးမှာအခုလိုသဘောတူခဲ့ကြတာပါဒီကနေ့ပြီးဆုံးသွားတဲ့အဲ့ဒီအစည်းအဝေးမှာ ASEAN နိုင်ငံတွေအနေနဲ့ရခိုင်ပြည်နယ်ကိုလူသားချင်းစာနာမှုအကူအညီတွေပေးနိုင်ရေးအတွက်ဆွေးနွေးခဲ့ကြတယ်လို့ချင်းမိုင်ကလာတဲ့သတင်းမှာဖော်ပြထားပါတယ်ဒီအစည်းအဝေးမှာ Ranger ပြည်ထနာတောင်တရုတ်ပင်လယ်မှာတရုတ်နဲ့ပိုင်ဆိုင်မှုအငင်းပွားနေတဲ့ပြည်ထနာတွေနဲ့ပတ်သက်လို့အတိုက်ခံညှဉ်းပန်းပြောဆိုတာတွေကိုရှောင်ရှားခဲ့ကြတယ်လို့လည်းသတင်းမှာဖော်ပြထားပါတယ်အာဆီယံအလှည့်ကျသဘာဝပတိအဖြစ်ထိုင်းနိုင်ငံကတာဝန်ယူပြီးနောက်အခုကျင်းပတဲ့နိုင်ငံသားရေးဝန်ကြီးအစည်းအဝေးဟာပထမဆုံးကြိမ်အစည်းအဝေးဖြစ်ပါတယ်ခင်ဗျာအစိုးရညဉ့်ညံရေးကော်မရှင်နဲ့ KIO ကချင်လွမြော်ရေးအဖွဲ့တို့ဇန်နဝါရီလ22ရက်နေ့တရုတ်နိုင်ငံကုမင်းမြို့မှာအလို့သဘောတွေ့ဆုံဆွေးနွေးဖို့ရှိရလို့သိရပါတယ်ညဉ့်ညံရေးကော်မရှင်နဲ့တွေ့ဆုံနိုင်ဖို့ KIO ဘက်ကကမ်းလှမ်းလာတဲ့အတွက်ကချင်ညဉ့်ညံရေးအကျိုးဆောင်အဖွဲ့ကဂျာဝင်ညှိနှိုင်းခဲ့တာလို့အကျိုးဆောင်အဖွဲ့ကဦးလမိုင်ခွန်ချာက RFA ကိုပြောပါတယ်တရားဝင်ညဉ့်ညံရေးတွေဆင်းနေပွဲတွေရှေ့ဆက်နိုင်ဖို့အပြန်အလှန်သဘောတူညီမှုတွေရရှိနိုင်ဖို့အကြိုဆွေးနွေးကြမယ်လို့လည်းပြောပါတယ်။ဆွေးနွေးပွဲကိုညဉ့်ညံရေးကော်မရှင်ဒုတိယဥက္ကဋ္ဌဦးသိန်းစောနဲ့အငြိမ်းစားဒုတိယဗိုလ်ချုပ်ကြီးခင်စောဦး KIO ဒုတိယဥက္ကဋ္ဌ1ဗိုလ်ချုပ်ခွန်မော်တို့တက်ရောက်မယ်လို့သိရပါတယ်။ဗိုလ်ချုပ်ခွန်မော်ဟာအစိုးရတက်မတော်က KIO ကိုအချမ်းဖက်တောင်းချမ်းသူအဖွဲ့လို့ခေါ်ဝေါ်တုံးဆွဲတဲ့အပေါ်ညဉ့်ညံရေးကော်မရှင်နဲ့တွေ့ရင်မေးခွန်းထုတ်သွားမယ်ဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာမနေ့ကရေးသားထားပါတယ်ခင်ဗျာ။မန္တလေးတိုင်းရမဲသိန်းခရိုင်ပြော်ပွဲမြို့နယ်ကကြန့်ခိုင်ဖွံ့ဖြိုးရေးပါတီတိုင်းလွှတ်တော်ကိုယ်စားလှယ်ဦးတင်စိုးကိုရမဲသိန်းခရိုင် NLD ပါတီကနိုင်ငံတော်အကြီးအကဲပြည်စီမှုပုံမှ9ခါခွေနဲ့တရားစွဲဆိုထားတာကိုမြို့နယ်တရားရုံးကဒီကနေ့လက်ခံလိုက်ပါတယ်။ဦးတင်စိုးဟာပြီးခဲ့တဲ့နှစ်နိုဝင်ဘာလ17ရက်နေ့ကပြော်ပွဲမြို့နယ်ချက်တီရွာမှာပြုလုပ်တဲ့ဟောပြောပွဲမှာလက်ရှိအစိုးရကိုအကြီးအကဲပြည်စီတဲ့ဇာတ်တွေပြည်သူတွေကိုဘာသာရေးလူမျိုးရေးအထီးကျုံးဖြစ်စေနိုင်တဲ့ဇာတ်တွေဟောပြောခဲ့တယ်ဆိုပြီးတိုင်ကြားခဲ့တာပါ။မန္တလေးတိုင်း NLD ဘိုးအလုံးမှုဆောင်အဖွဲ့ကလည်းဦးတင်စိုးကိုတရားစွဲဖို့ရမဲသိန်းခရိုင် NLD ပါတီဒုတိယဥက္ကဋ္ဌဦးညီညီလွင်ကိုညွှန်ကြားခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ ARD တိုင်းလွှတ်တော်ရုံးမှာအသုံးပြုမဲ့ကားငါးစီးဝယ်ယူရာမှာအလွဲသုံးစားတာတွေရှိရဆိုပြီးတိုင်ကြားခံရပြီးနောက် NLD ပါတီကနေထုတ်ပယ်ခံထားရတဲ့တိုင်းလွှတ်တော်ဒုတိယဥက္ကဋ္ဌဦးဆန်မင်းအောင်ဟာယာတုကနေနှုတ်ထွက်ခွင့်ပြုဖို့တိုင်းလွှတ်တော်ဥက္ကဋ္ဌကိုအကြောင်းကြားထားပေးပြီလို့သိရပါပါတယ်။နှုတ်ထွက်ခွင့်ပြုဖို့ဖုံးဆက်ပြောဆိုထားတာဖြစ်ပြီးတရားဝင်နှုတ်ထွက်စာကတော့ရောက်မလာသေးဘူးလို့ ARD တိုင်းလွှတ်တော်ဥက္ကဋ္ဌဦးအောင်ကျော်ခိုင်ကပြောပါတယ်။ဦးဆန်မင်းအောင်ဟာလက်ရှိမှာတိုင်းလွှတ်တော်အစည်းအဝေးကိုမတက်ရောက်နိုင်ပဲခွင့်တိုင်ထားတယ်လို့သိရပါတယ်။ဦးဆန်မင်းအောင်အနေနဲ့ယာတုကနေတရားဝင်နှုတ်ထွက်ပြီးသွားရင်လွှတ်တော်ကိုယ်စားလှယ်အနေနဲ့တာဝန်တွေကိုဆက်ပြီးထမ်းဆောင်ဦးမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။ရန်ကုန်တိုင်းအလုံမြို့နယ်ကဒေသခံတွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူအပါအဝင်စုစုပေါင်းအကျောင်း90အလုံမြို့နယ်မှာဒီကနေ့ဆန္ဒပြခဲ့ကြပါတယ်။တရားဥပဒေစိုးမိုးပြီးပြည်သူတွေဘဝလုံခြုံမှုရှိစေဖို့အတွက်တောင်းဆိုပြီးအလုံမြွတ်နယ်တစ်တော်လန်းနဲ့ငှို့ဝါလန်းတောင်းကနေမြို့နယ်ရဲစခန်းတီလမ်းလျှောက်ချီတက်ပြီးဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ဆန္ဒပြသူတွေကတရားဥပဒေစိုးမိုးရေးနဲ့ပြည်သူဘဝလုံခြုံရေးကြောသားရင်သာခွဲခြားနေတဲ့ဥပဒေကိုအလိုမရှိကြောင်းနဲ့လုံပန်ခွင့်အာဏာကိုအလွဲသုံးစားလုပ်နေတဲ့ရဲဝန်နှံတွေကိုပွင့်လင်းမြင်သာစွာအရေးယူပေးရစတာတွေကိုကြွေးကြော်ခဲ့ကြပါတယ်ခင်ဗျာ။စကိုင်းမြို့ဓမ္မစီတီအောင်မြေပုံကျော်ကျောင်းတိုက်မှာဗုဒ္ဓဘာသာဝင်တွေကိုစီယုံတင်သွင်းခဲ့တယ်ဆိုပြီးတာနာညွန်းနှံစင်မှုပုံမှာ295ကာကြီးနဲ့တရားစွဲဆိုခံထားရတဲ့ခရစ်ယာန်ဓမ္မဆရာဦးအောင်ထုံးဦးကိုစကိုင်းမြို့နယ်တရားရုံးကအာမခံပေးလိုက်ပါတယ်။ဦးအောင်ထုံးဦးဟာဒီလာထဲမှာနှလုံးခွဲစိတ်မှုရှိတဲ့အတွက်အာမခံလျှောက်ထားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကစကိုင်းမြို့ဓမ္မစီတီအောင်မြေပုံကျော်ကျောင်းတိုက်မှာတာမဏေတွေသီလရှင်တွေနဲ့ကျောင်းသူကျောင်းသားတွေကိုလက်အုပ်ချီခိုင်းပြီးခရစ်ယာန်ဘာသာရေးအရဆုတောင်းဟောပြောခဲ့တဲ့ဗီဒီယိုဖိုင်တစ်ခုပြန့်နှံ့ခဲ့ပြီးနောက်ဓမ္မဆရာဦးအောင်ထုံးဦးကိုမကွေးကျောင်းတိုက်ဆရာတော်ဦးပေါ်မောက်ခါကတရားလွတ်ပြီးတရားစွဲဆိုခဲ့တာဖြစ်ပါတယ်ခင်ဗျာ။ဒီကနေ့ညနေခင်းသတင်းတွေကတော့ဒီလောက်ပါပဲ။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ရဲစီသူကပါ။